Northeast Normal University ma tae khe pi yo 2010 ma ro Shanghai Theatre Academy ma yau shin mi ja yu pi yo tae yau khe ba re chang de ni sin a chain twe ma be tachin so pyan wae de ku ma shin pyan yin ne tatiya ni yau ja khe de lo yau shin lu yue pwe de le win pi yo pyan khe ba re 2013 ku ne ma ro tuma ye patama song adika zat saung ni ya go Anahan so re yau shin ma tiu saung kwe ya khe pi yo pwe yu twan nai khe ba re ari drama a le athai tin aung myin khe yau shin series de ku phit khe ba re J-Walk Studio ne sajo choso ke pi yo Feel Love Swords of Legend sare series de ma pawin tiu saung ke bari 2015 ma ro Diamond Lovers sare series ne Breathe de yo tadi cha mi si ke pi yo Breathe ye a chai song tiu saung de su ko ya shi ke bari tuma Boy Udra Kala a so bai ma ka de ya Breathe a chit ko khan ya pi yo aw myin mu ri ya shi ke de min thami cho ta la lo so ya ma phit bari Darwin Eternal Love ဆိုတဲ့ TV series မှာတူတဲသောမြေခွေးနီမာလေးအဖြစ်တရုတ်ဆောင်ခဲ့ပြီးတော့အရိဇယုံနဲ့ပဲတရုတ်နိုင်ငံအတွင်းသားမှာက International အထည်ကိုထိုးပေါက်အောင်မြင်ခဲ့ပါတယ်။အဲဒီနောက် Keep Running, Running Man China, Go Fighting, Produce Camp 2019 စတဲ့ variety show တွေ TV show တွေမှာပါဝင်ခဲ့ပြီးတော့ TV show တချို့မှာအစီအစဉ်တင်ဆက်သူအဖြစ်တွေ့ရလေးရှိပါတယ်။ Breathe တရဲ့အချက်တွေတင်မှာကပဲနဲ့ Most Popular Actress Award 6ခု, Best Actress Award or Best Rising Star Global Popular Idol စရတဲ့တိုက်ပွဲများစွာနဲ့စုစုပေါင်း36စုကိုတင်ပိုက်ခဲ့ပါတယ်။ဒါအပြင်သူမတရုတ်နိုင်ငံရဲ့အမျိုးသမီးတရုတ်ဆောင်တွေကိုကိုစားပြုတဲ့အခမ်းအနား Golden Eagle Goddess အဖြစ်ကိုသတ်မှတ်ခံခဲ့ရပါတယ်။ဒီလိုခံထားတဲ့အောင်မြင်မှုတွေနဲ့အတူသူမ2016ကနေ2020အထိ Titan Brand 18ခုရဲ့ပြောရေးဆိုခွင့်ရှိသူ Brand Ambassador အဖြစ်ခန့်အချိန်ခံခဲ့ရပြီးတော့2023ခုနှစ်မှာတော့ Dior Beauty ရောရဲ့ brand ambassador ဖြစ်လာခဲ့ပါတယ်။ထိတ်တဲမဂ္ဂဇင်းပေါင်းများစွာရဲ့ကာဗာမျက်နှာဖုံးပိုင်ရှင်ဖြစ်ခဲ့တာကတော့ဒီမပွဲဦးထွက်စခဲ့ရတာဖြစ်ပါတယ်။ဒီမခန်းနာကြီးကျတဲ့အောင်မြင်မှုတွေကြားထဲမှာပရိသတ်တီရဲ့အချက်တော်ဖြစ်နေရတဲ့နောက်ထပ်အကြောင်းရင်းတွေရှိပါသေးတယ်။အဲဒါတွေကတော့ဒီမဟာဟိုးရင်ကလေးကတဘာဝပဝင်ကျင်အတွက်အချို့ပြုလုပ်ငန်းတွေမှာပါဝင်ခဲ့သူဖြစ်သလိုစပေးရှောင်ကလေးတွေ၊ကံယောဂါဆိုးတွေကိုရင်ဆိုင်ခဲ့ရတဲ့ကလေးငယ်တွေကိုကူညီကာကွယ်ပေးတဲ့ကမ်ပိန်းတွေတော်များကိုနှင်းနဲ့ချီပြီးတော့ပါဝင်ကူညီခဲ့တဲ့စိတ်ထားကောင်းတဲ့အကြီးအကျယ်လေးဖြစ်လို့ပါသမားရဲ့မျိုးနွယ်စုဖြစ်တဲ့ဝီဂါဘာသာစကားအပြင် Mandarin, Shanghai ဘာသာစကားတွေကိုပြောဆိုနိုင်ပြီးတော့ Korea, Japan, English ဘာသာစကားတွေကိုလည်းအနည်းငယ်ပြောတတ်ပါသေးတယ်။အနုပညာနယ်ပယ်တွေမှာလည်းလှုပ်ဖော်ကင်ဘက်တွေကိုအမြဲဖေးမဆောင်ရှောက်တတ်တယ်လို့သမားရဲ့လှုပ်ဖော်ကင်ဘက်တချို့ကပြန်လည်ပြောပြပူးသလိုမှတ်တမ်းတချို့မှာလည်းသမားရဲ့ကိုညီတတ်တဲ့ပုံရိပ်လေးတွေကိုမြင်တွေ့နိုင်ပါတယ်။ TV show တွေမှာသမားရဲ့ချက်စပွဲအတန်လေးတွေကနေထွက်ပေါ်လာတဲ့အံ့ဩစရာအတန်တုစွမ်းရည်တွေနဲ့အံ့ဩစီကြတဲ့အပြင် Variety show တွေမှာမြင်ရတဲ့သမားရဲ့ချက်ဖို့ကောင်းတဲ့အမှုရာလေးတွေအမှုအကျင့်လေးတွေကလည်းပရိသတ်တီကိုအသေးခိုင်းစေခဲ့ပါတယ်။လက်သမီးလေးလိုချောမောလာပါတဲ့သူမအဆိုအကတရုတ်ဆောင်အတန်တုစားတဲ့အမှုပညာအရေးသွေးတွေတာမကရုပ်ရည်အလားပါစိတ်နေစိတ်ထားအဖက်ဖက်ကပါပြည်စုံထူးချွန်တဲ့သူလေးအဖြစ်ဖြစ်နေပြန်ပါတယ်။ဒါကြောင့်ပဲသူမရဲ့ fandom ဖြစ်တဲ့ Alice Day ကြောင့်သူမအမြဲတမ်းဂုဏ်ယူစေရတဲ့သူလေးလို့ဆိုပါတယ်။ဘုရားမြတ်ရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပရိသတ်ကြီးတို့သဘောကျနေသက်မယ်လို့မျှော်လင့်မိပါရယ်။နောက်နေ့ဒီမှာလည်းအာရှတခွင်ကအနုပညာရှင်တွေရဲ့သတင်းတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါမယ်။အာရှစတာနျူးပေ့ချ်လေးကိုတော့ like and follow လေးနဲ့ပရိသတ်ကြီးကအားပေးသွားကြပါဦးရှင်။